ရန်ကုန်မြို့မုတ်ကုတ်ဝိပဿနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီးနဲ့29ရက်17လ2005ခုနှစ်နေ့နေ့9နာရီအချိန်တွင်ကမ္မထာနာစတိယဆရာတော်ဦးအိန္ဒာဝုဒ္ဓဘေးဝန္တအရှင်သူမြတ်ဟောကြားဆုံးမတော်မူအပ်သောလမ်းဆောင်လင်ရွာတွေ့တရားတော်ယနေ့သာသနာတက္ကရေ2549ခုကောဇာတက္ကရေ1368ခုတရားမုံနာပြည့်ကျော်14ရက်ရန်ကုန်မြို့မုဂ္ဂဝိပဿနာတရားစင်းနှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ဓမ္မရိပ်သာကြီးပေါ်မှာခန္ဓာရှိကိုဉာဏ်အသည့်ဖြင့်ရှုကြည့်ခြင်းတည်းဟူသောဝိပဿနာဘာဝနာအလုပ်ကျင့်ကြံပွားများအထောက်နေကြကုန်သောယောဂီပုဂ္ဂိုလ်တော်စင်ပေါင်းတွင်နှင့်အတူတကောဝတရားတော်များလာရောက်ပြီးနာကြားနေကြတဲ့ဒီဃာရမတွေကိုကျေဇူးတော်ရှင်မောဟဆရာတော်ဘုရားကြီးရဲ့ဥပနိဿယအတိုင်းနောက်ဆုံးနေ့နန္ဒခင်ပဋိစ္စသမုပ္ပတ်ပင်တန်တရားတော်များဖြင့်ဆက်လက်ပြီးတော့ကျေဇူးပြုဟောကြားမှာဖြစ်ပါလေ။ယနေ့ဒီကရမတွေကိုကျေဇူးပြုလို့ဟောကြားရမယ်တရားတော်ကဆေယံတလူပိတရားစကံပွဲမှာယနေ့ဆေယမြောက်သွားပြီဖြစ်တဲ့အတွက်ကြောင့်ဒါဟာနောက်ဆုံးနေ့ပါပဲ။ဒီနောက်ဆုံးနေ့ဖြစ်သည့်အာလျော်စွာလဲမိမိတို့တရွေရဲ့ဘဝခန္ဓာရလာတဲ့အချိန်ကစပြီးတော့ယနေ့ဝိပဿနာဘာဝနာလုပ်ပြီးကျင့်ကြံပွားများအထုံနိုင်ကြသည့်ဒီအချိန်ထိအောင်ပဲစည်င်းပြန်ပြီးတော့ချုပ်ဖို့သင့်ပြီ။ဆရာတန်တရားစကားအနေနဲ့ကြည့်ပြန်ရင်လဲမိခဲ့တဲ့အလုပ်ပြီးတရားစခန်းတွေဒီလုံပြီတရားစကားပွဲမှာဟောပြောခဲ့တဲ့တရားတော်တွေကိုလည်းဗာလဲပြန်ပြီးတော့ဏိကုံးထုတ်ပါအောင်မိမိတို့ဘဝခန္ဓာအနေနဲ့လည်းဏိကုံးထုတ်ရမယ်ဒီဆင်းရဲတာလုံပြီတရားစကားမှာဟောပြောကြည့်ကြံပွားများအထောက်ခဲ့တဲ့တရားတော်တွေကိုလည်းမိုးကုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဿယအတိုင်းပဲဏိကုံးထုတ်ကြရတော့မယ်အေးဒါကြောင့်မို့လို့ဏိကုံးထုတ်ပြီးတော့တခန်းရက်တဲ့အနေနဲ့ဒီတကားတော်မှာတွေ့ကိုယနေ့နန်းနဲ့ခဲကျေးဇူးပြုလို့ဟောကြားရမယ်တရားတော်ကလမ်းဆုံးလည်းရင်ရွာတွေ့တရားတော်လို့တရားတော်နာမည်ကိုဒီလိုလေးမှတ်လိုက်လမ်းဆုံးရင်ဘာတွေ့မလဲအဲမလို့မြန်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတော်ကြီးမှာပုဂ္ဂိုလ်တ attva လူနဲ့ပြမှာဟူသမျှတွေကတန်တရာခྱི་သွားတွေပါပဲတဲ့။ဒါတွေလေတန်တရာသာရကံလောကံနိစ္စံဒုက္ခေနပိလိတံနိဗ္ဗာန်ပုရံပါပေတိယာနတယေနသောစီနောလောကမှာပွင့်ထွန်းပေါ်ပေါက်တော်မူလာခဲ့တဲ့သုံးလောကသောတာသဗ္ဗညုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဆိုတာကမက္ကဒေသကခྱི་လန်းညွန်ပုဂ္ဂိုလ်ကြီးခྱི་လန်းညွန်လေနော်ပုဂ္ဂိုလ်သတ္တဝါလူနဲ့ပြမှာဟူသမျှတွေကဘာတွေလဲဆိုရင်တန်တာရစာရကံလောကံတန်တာခྱི་သွားတွေတဲ့ပုဂ္ဂိုလ်သတ္တဝါလူနဲ့ပြမှာဟူသမျှတွေကဘာတွေလဲအဲ့ဒီတန်တာခྱི་သွားတွေဟာကျမ်းကျမ်းမမချမ်းချမ်းသာသာနဲ့များတန်တာခྱི་သွားနေကြတာလားလို့ဆိုရင်နိစ္စံဒုက္ခေနပိဋိတံနိစ္စံအမြဲဒုက္ခိနာအိုရာခြင်းနာရခြင်းသိရခြင်း၊ကြွရခြင်း၊မွေ့ရခြင်းဒီဟူသောဆင်းရဲဒုက္ခအပေါင်းတို့ဖြင့်ပိရိတံနှိမ့်ဆက်ခြင်းကိုခံနေရသောတန်တာရအစရကံတန်တာခྱི་သွားဖြစ်တဲ့လူနဲ့မြမတ္တဝအပေါင်းတွေကိုလူတွေနဲ့တည်းမြမတွေကခྱི་သွားသည်အဲ့ဒီခྱི་သွားနေကြတဲ့တန်တာခྱི་တဲ့ရဲ့တန်တမအိုရာခြင်းရဲ့နာရခြင်းရဲ့သိရခြင်းရဲ့ကိုယ်ရခြင်းမွေးရခြင်းသိဟုသောဘဝကပေးတဲ့ဒုက္ခဘယ်သူကပေးတဲ့ဒုက္ခဘဝပေးဒုက္ခတွေကဘယ်သူတွေလဲဝိနာတိမွေးကွဲဒါကဘဝကပေးတဲ့ဒုက္ခနောက်တဲ့တစ်ဖန်ရလာတဲ့လူခန္ဓာသိဟုသောခန္ဓာငါးပါးယုတ်နာနှစ်ပါးဟုသမျှတွေကလည်းဥပ္ပိစိတ်တဝါနိရုဇ္ဇန္တိဖြစ်လာရင်တော့ပြည့်မယ်ခန္ဓာတွေကဖြစ်လာရင်ပေါ်လာရင်တော့เออชุบหยอกกုံมาเว้ยผิดหลาดาติเป็ดผู้เว้ยเปลี่ยนทวาดาติผิดโหลเว้ยผิดหลายะดาแลทุกข์เปลี่ยนทวาดาแลทุกข์โหลโซดะตัวจองผิดทุกข์เป็ดทุกข์บะดูกาเป้ซะแลโซยิงขันธ์นาก็เป้ติบะดูกาเป้บ
ဘဝကပြီးတာကဩနာသိမွဲ့ကွဲ့ခန္ဓာကပြီးတာကဖြစ်ဒုက္ခနဲ့ပြည့်ဒုက္ခဆိုတော့ဒီဒုက္ခတွေရဲ့ဓံဘယ်သူတွေခံနေရသလဲဆိုတော့တဏ္ဍာခရီးသွားတွေခံနေရပါတယ်။ဒါကြောင့်တဏ္ဍာခရီးသွားတွေကကျန်းကျန်းမာမာချမ်းချမ်းသာသာဖြင့်တဏ္ဍာခရီးသွားနေကြရလားလို့မေးရင်နိစ္စံဒုက္ခေနပိလိတံအမြဲမပြတ်တလစံအားဖြင့်ဘဝပြီးတဲ့ဒုက္ခတွေရဲ့ခန္ဓာတွေကပြီးတဲ့ဒုက္ခတွေရဲ့အတိဟူသောအဲ့ဒီဒုက္ခတရားအပေါင်းဖြင့်ညှိမှနှိမ့်ဆဲခြင်းကိုခံနေကြရတဲ့လောကလူသားတွေလို့ဘုရားကမြင်တယ်။လောကလူသားတတ္တဝါတွေဟာဒုက္ခပေါင်းစုံရင်ဆိုင်ပြီးတော့နေရတဲ့ဒုက္ခတွေတွေ့နေကြရတဲ့သူတွေရဲ့လို့မြင်သလားမမြင်ဘူးလား။အဲ့ဒီဒုက္ခတွေကိုညှိစေခြင်းပြီးညှိစေခြင်းသာဒီဗုဒ္ဓတို့ရဲ့ဆန္ဒတော်ပါပဲ။အဲ့ဒီဒုက္ခတွေကဘာဖြစ်လဲ။ရည်စေခြင်းသာသည်ဗုဒ္ဓရဲ့ဆန္ဒဒါကြောင့်မလို့နိဗ္ဗာန်ပူရန်ပါပေသည်အဲဒီဒုက္ခဟူသမျှတွေကချုပ်ရငင်းရသိညာလို့ဆိုတဲ့နိဗ္ဗာန်တည်းဟူသောရွှေပြည်မြတ်ကြီးကိုယာနတေနအနိစ္စယင်ဒုက္ခယင်အနတ္တယင်တည်းဟူသောယင်သုံးပါအပေါင်းဖြင့်ပါပေသည်ရောက်စေတော်မူသည်တဲ့ဘယ်သူလဲဖယားပဲဒါကြောင့်မလို့ဖယားကမေဃဒေသကခရီးလမ်းရှင်မေဃတိတကာကြီးဖြစ်တဲ့အတွက်ကြောင့်ပါလေ။ဒီသတ္တဝါဝိနည်းဟူသမျှတွေကတခြားသူတွေလားခရီးသွားတွေလား။အဲဒီခရီးသွားတွေမှာဘဝပေးတဲ့ဒုက္ခရဲ့ခန္ဓာပေးတဲ့ဒုက္ခရဲ့သည်ဟူသောဒုက္ခပေါင်းစုံဖြင့်ရင်ဆိုင်ပြီးတော့နေကြရတဲ့အတွက်ကြောင့်ပူလောင်ပြီးတော့နေကြသည်။ဆင်းရဲဒုက္ခတွေနဲ့ပူလောင်နေ။အဲဒီပူလောင်နေတာကိုပုဂ္ဂိုလ်သတ္တဝါတွေကမဟုတ်ဖဲနဲ့ဒီဘုရားအလောင်းတန်ဒီဟူသောဆင်းရဲဒုက္ခဟူသမျှတွေကိုငြိမ့်စေခြင်းတဲ့သဘောကဗုဒ္ဓတို့ရဲ့ဓမ္မတာသဘောဘုရားအလောင်းတတ်တွေကိုငြိမ့်စေခြင်းလားနော်ဆင်းရဲဒုက္ခဟူသမျှတွေကိုဗာပြစ်စေခြင်းအေးငြိမ့်စေခြင်းသာဒီဗုဒ္ဓတို့ရဲ့သဘောပါပဲဒါကြောင့်မလို့မိမိတို့တရားဘာဝနာအလုံးအားထုတ်တဲ့ဆိုလို့ရှိရင်နိဗ္ဗာန်ကိုယူမလားနိဗ္ဗာန်ကိုအရာယူမလားနိဗ္ဗာန်ကိုမျက်မှောက်ပြုမလားဆိုတော့နိဗ္ဗာန်ဆိုတာပြင်းစရာကြီးလို့ဒီလိုပြောတာနိဗ္ဗာန်ဆိုတာပါတယ်လားပြင်းစရာကြီးမဟုတ်ပါဘူးကိုယ်တဏ္ဍာမှာတွေ့နေရကြုံနေရတယ်ဆိုတဲ့ဆင်းရဲဒုက္ခအခုသမျှအပူဓာအလောင်းဓာတ်တွေကိုငြိမ့်ပေးတဲ့သဘောလေးပါဟုတ်တယ်မို့လားပုဂ္ဂိုလ်ကိုထိခိုက်ရလားအဲပြင်းစရာကြီးမဟုတ်ဘူးကိုယ်ကြုံတွေ့ဆုံတွေ့နေရတယ်ဆိုတဲ့အပူဓာအလောင်းဓာတ်ဆင်းရဲဒုက္ခအခုသမျှတွေကိုသာသူကဘာဥခါလဲအေးငြိမ့်ပေးတာဒီဘုရားအလောင်းတည်းတည်ကြောင်းပဲတတ္တဝါတွေပူလောင်ပြီးတော့နေရသလားမနေရဘူး။ဩနာသိမွဲ့ကွဲတည်းဟူသောဘဝပြီးတဲ့ဒုက္ခခန္ဓာပြီးတဲ့ဒုက္ခတွေကြောင့်ဒါသရင်ဆင်းရဲပြီးတော့နေရသလားမနေရဘူး။ဘုရားကပုဂ္ဂိုလ်ကိုငြိမ့်လာလားအပူဒုက္ခတွေကိုငြိမ့်ပေးတာလား။ပုဂ္ဂိုလ်ကိုငြိမ့်ပေးတာလားအပူဒအလောင်းတည်းငြိမ့်ပေးတာ။ကဲဒါဖြင့်နိဗ္ဗာန်ဟာပျော်စရာဘော။ဟုတ်တယ်မလားဘုသာဘူးတမိဘူးစိဝဘူးပစ္စည်းဥစ္စာဘူးခန္ဓာကိုယ်အတွက်ဘူးပူတဲ့အလောင်းဓာတ်တွေမရှိဘူးလားဆွေဘူးမျိုးဘူးတွေကမိမနေဘူးလားစားရည်တောင်းရည်နေရည်ထိုင်ရည်ဝေရည်စီရည်အတွက်လည်းပူလောင်ပြီးတော့မနေရဘူးလားအဲ့ဒီပူတဲ့အလောင်းဓာတ်တွေငြိမ်သွားမယ်ဆိုရင်ဘယ်လောက်အေးမလဲပေါ့ဒါဗုဒ္ဓတို့ရဲ့တဝငြိမ်အေးစေတတ်တဲ့သဘောလေးကိုပြောတာနော်ဒါကြောင့်မလို့ဗုဒ္ဓရှင်တော်မြတ်ဖရာသည်ဟူသောမေဃတေသကခရီးလမ်းညွှန်ကြီးနဲ့တွေ့နေတဲ့ယနေ့သာသနာခေကြီးမှာဒီတကားလုံးကလည်းမိမိတို့သွမ်းလားလှုပ်ရှားကျင်လေကျက်စာပြစ်သွားနေကြတယ်ဆိုတဲ့တန်ត្រာခရီးရဲ့အဆုံးပန်းတိုင်းရဲ့အနေအထိပ်ပဲကိုဖော်ဆောင်ဖို့ရန်အတွက်ယနေ့နန်းနဲ့ခင်ကျေးဇူးပြုလို့ဟောကြားနေတဲ့တရားတော်ကလမ်းဆုံးရင်းရွာတွေ့တရားတော်လို့တရားတော်နာမည်ဒီလိုမှာပါတယ်လေအေးလမ်းဆုံးရင်ရွာတွေ့ဆိုတော့ဒီတရားတော်ကိုလည်းဗုဒ္ဓရှင်တော်မြတ်ဖရာကြီးရဲ့ပဋိစ္စသမုပ္ပန်သေတနာတော်ပฏิပတ်တိသာသနာလို့ခေါ်တဲ့ဝိပဿနာဉာဏ်မဉဏ်တို့ရဲ့အကြောင်းကိုစိုက်ရှင်ပြီးတော့ဟောပြောအမှန်ဖြစ်တဲ့အတွက်ကြောင့်တရားပိုင်ရှင်ဖြစ်တော်မူတဲ့မေဃတိတကတိဟုသောခရီးလမ်းညောသတိညုံဗုဒ္ဓဘုရားသခင်ရှင်တော်မြတ်ဖရာကြီးရဲ့အတန်တော်မှာကိန့်ဝတ်နေတဲ့မတ္တဝါဝိနည်းရည်အပေါ်မှာသနာကျင်ကရုဏာတိဟုသောမဟာကရုဏာဉာဏ်တော်ကြီးကိုအာယုံပြုပြီးတော့ထိုဘုရားရှင်ကိုရောင်းမြတ်ကြီးကိုနမောတတ္တဆရှိသောပါဠိကားတာလင်္ကာရွသောရှိခေါပူဇော်ကြောလိုက်ကြရအောင်သံဃာဝန္တောအရဟံတောဓမ္မသံဘုဒ္ဓံသာ
Nama dana bhagavado arahado nama namo dana nama dana bhagavado arahado nama namo dana ยะสวาพะยะရှင်กุรอมเมจีเยกุณโณบาอายุญญุวิเสกก็ปุจจอผู้เหมือนมันเลยอกรอบิเดอนาโทพะยะရှင်กุรอมเมจีฮ้อจาดอมุกะเดปริสานะมุบันเตตนาโดติหูโณปุคคตัตตวะโลยะตันนามาชีนิเดขันธะภิเสญญีโกบาลีมะเผ่เมมะสังฆะตะเตเนลุไบเนนะเลจะอะบาเสจิงโจงาฮ้อจาจีตุปิรอมุกะเดเจตุรอชินโมโกเสียรอพะยาจีเยญญันโณโกแลปุจ้อเดอเนเน โทเสยอภยาจีอุบาลิตยอันใดเมปุคคตัตตวะโตยะขันธะภิเสนโลกอเตตันตระคยิตวาลาบงโกอวิสสะเนตนะอิงคันสาชิโตลิงกาไบยุสโสปิโตปุโสไลจายาอาอวิสสะเตนะอิงคันอุบาลังกัญญะยุคนังโบเมมะเมมะอะเม เสสันติหังกัญจังนันโยนันโยจอกกันอภังกันนิพพานิอะหะยอเยมันตะยะสัตติมยากาเทชะปุเพสีภันเสอะจะเมญญะโยนะมยากา ဒါဝါတော့ရှင်နာယမုမဟုတ်ဘူးဉာဏ်ဖြင့်ရှုရင်ပြောတာမိမိတို့ခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ချမ်းသာနေတဲ့ဣရိယာပုဂ္ဂိုလ်ပြုပြင်ပြင်ဆင်ပြီးတော့နာဂတရားနာဉာဏ်ခန္ဓာတစ်ဖက်လှည့်ပြီးသတိထားဝိရိယစိုက် ปัญญาเนี่ยชุบมาปวงเมียยินภิญโยเตสวนานจาปวงเมียอัธุจาบาโกอวิสสะเนี่ยตนายินขันโซเรมุกุเสียรพระญาติเยสีรมุกะเดปริสาตมุบะลิงกาไปจีโกทีนี้มิมิรยุสโสไล่ยาตออาภิญมิมิรดีนี่หอเปียวเมมิมิรนาจ้างจาเมเตยรอเยนัมเมกะลั้นซงตะยินยวาต่วยหลูดีโลเปียวล่ะลั้นซงยินเอลั้นซงยินยวาต่วยโซเดติเตยรอเอยะ ปุคคตัตตวะหูกันพะด้วยยะขันธาภิเสนตันตระขยีตวาละบงโกเอริลิงกาไผ่อะยะตวาบงลาบงนี้โกเปลี่ยนไปแล้วชิงชินไล่อย่างชิงชินจิไล่ซันบะโลได้เลยโหยยายินขันอุปาทานกัญจ์ยุคนังโบเตนะอะยินขันอุปาทานกัญจ์เอ้อละขยีตวาบงตวาลานี้ดีเว้ย အဝိဇ္ဇာယင်ခံတာတဲ့ဥပါဒံကံကြောင့်ယုံနာနေပေါ်လာတယ်လို့ဆိုကြတဲ့ကအဝိဇ္ဇာအယင်ခံလိုက်တယ်ဆိုတဲ့ကအဝိဇ္ဇာရဲ့သဘောတရားသည်သိတင်တာကိုမသိမသိတင်တာကိုသိတာဒါကစာလို့ပြောရတာပါဟုတ်တယ်မို့လားသိတင်တာကိုမသိမသိတင်တာကိုသိတယ်ဆိုတော့ဘာကြီးဆိုးသွားတယ်လဲဆိုတော့ကိုယ်တဏ္ဍာမှာငါကြီးဆိုးသွားတာပေါ့ဘယ်သူကြီးဆိုးသွားခန္ဓာ၅ပါးယုံနာတရားကိုသူမမြင်တော့ဘူးနော်ဘယ်လိ
ီအတ္တဒိဋ္ဌိကြီးဆိုးသွားပြီလို့ဒီလိုသဘောပေါက်ဒါဖြင့်နောက်ထပ်တစ်ပန်းအဝိဇ္ဇာရဲ့သဘောတဘာဝကိုဆင်ញင်ကြည့်တဲ့အခါကျတော့မသိတာသည်အဝိဇ္ဇာမသိတာသည်မသိဘူးဆိုတဲ့ကဘာဖြစ်လို့မသိတယ်လဲဆိုတဲ့အခါမှာကိုယ်တန်တန်ကိုယ်စိတ်ထဲမှာလည်းရင်လွှဲမှာလည်းမရှင်းဘူးရင်လွှဲမှာလည်းမရှင်းဘူးတဲ့ပတ်ဝန်းကျင်ကြည့်ပြန်တဲ့အခါကျတော့လေအမိုက်တိုက်ကြီးလေးအမိုက်တိုက်အင်္ဂါ၄ပါးနဲ့ပြည်သောအမိုက်တိုက်ကြီးတို့ဒီလိုဥပမာပေးထတာဟိုလာခွေနှင်းညသန်းကောင်အခါတောဦးကြီးရဲ့အလဲမိုးမောင်ကြီးကျနေတဲ့အခိုက်ဆိုတဲ့အင်္ဂါဘယ်နှပါးလဲအဲ့ဒီအင်္ဂါ၄ပါးနဲ့ပတ်ဝန်းကျင်ကြီးကလည်းဘာပြည့်လဲမှောင်းပတ်ဝန်းကျင်ကြီးကလည်းမှောင်းနေတယ်ကိုရင်တွေမှလည်းမရှင်းဘူးပေါ့ဗျာပဝန်းကျင်မှာလဲမလင်းဘူးရင်လွှဲမှာလဲမရှင်းဘူးပဝန်းကျင်မှာလဲရင်လွှဲမှာလဲမရှင်းတဲ့အဲကွဲကြောင့်မိမိတို့ကအလကားနေသလားတန်သင်္ခါရဆိုတဲ့အေးသွားတယ်လာတယ်ပြုတ်လုတယ်ဆိုတဲ့အလုတ်မလုတ်ဘူးလားဒါပေမဲ့ပဝန်းကျင်ကတော့ဘာဖြစ်လဲမှောင်းနေတယ်ရင်လွှဲကလဲငြင်းငြင်းမနေဘူးအလုတ်လုတ်ချင်သေးတယ်ဟုတ်တယ်မို့လား
ยิ่งยิ่งมันนี่บุอันเล่าเล่าเช่นนี้เลยสุดอ่ะเนเน่เลยปัทมาเล่าด่าเราหมานั่นเล่าเล่าเนี่ยดูดีอาจจะดีอาจจะเล่าด่าน้าวนี่น้าวเล่าเดียร์ขาเดียร์ขาเดียร์โกนุอัมมานี่ที่มันละอัมมาเรียกดูบาดเจ็บนี่เลยสุดอ่ะป้าวงเจียนเลยมองนี่เลยยังไม่มาชิมูสุดเลยก็ดูมันเลี้ยงมูบ่มันเลี้ยงเนี่ยเอ็นด้วยจังดูลูกเมียอันเล่าเดียร์อัมมานี่ละอัมมาเลย ดาบีอามาโกอามาเทนี่เดือดดูฮะแต่ชาดูแลเมื่อสิเลนี่เดือดดาบีอวิชาเยตบอดีเมื่อสิเลนี่เขาเดี๋ยวมั้งล่ะดาบีลูกเมื่อสิเลนี่เดือดเลยสุดอ่ะป้าวงเจียมมองลูกยืนเว้ยมามาเชียนลูกตัวเมียก็เมียเมียเนี่ยเอ็นด้วยจังตัวลูกเมียอันลูกเดือดดีบาร์เลยอามาเลยจีดาบีอามาโกเป็นยามาลูกนี่ด่าเลยสุดอ่ะอวิชาดีกูโดอามาได้จีเดมาอวิชากันแต่ชาละอามาได้จีละ ไอ้ไม่ได้กี่เดือนมายาวงี้จ้าเลยปกติเดี๋ยวว่าเรื่องการสอนเรียนนี่เดี๋ยวเล่าเดี๋ยวดีอามาเนี่ยเดียวมาละอามาเรียนเดียวมาแต่เพียงอามาเล่าเนี่ยได้บางทีเล่าเล่าอย่างเดียวเลยเล่าไม่เมื่อสิเล่าเมื่อสิบางทีเล่าเล่นนี่ได้เลยสุดอ่ะป้าวงเจียงอะไรมาเล่าเย็นเวงอะไรมาเชียนลูกบ่ที่พี่มาบอกว่าได้ยังบอกว่าอวิชาเยอะจะมาด่าตัวดีอามาเด้อมาไม่ได้อวิชาเยอะตัวก็มาไม่ได้ยินเวงอะไรมาเชียนไปเยอะ บางคนจริงๆเลยมันเลี้ยงมูยังไงเลยมันเชื่อมูเมื่อสิเลี้ยนี่เลยปกติเดี๋ยวว่าเรื่องเล่าเดี๋ยวเล่าจะเล่าไม่เล่าจะเอาเล่าเล่าเดี๋ยวสุดาโกเพียงพิลูกเองกายกันเล่าเพียงพิอโศยเองเอ้ยกูเป็นสิ่งเนี่ยจริงสิเองมโนกันโกเพียงพิลูกเดี๋ยวสุดาก็ที่จะบอกกูที่เลยกูตั้งใจมาโกเพียงพิลูกเดี๋ยวสุดาชิลล์เนี่ยตัวยาดาวมันชิวละแต่ไม่รู้กูเซ็งกันไม่รู้เขาชิจิงคือ เสียงก็ไม่สุดาบาปีเลยเสียงก็ยิ่งก็ไม่ตัวบูลาตัวชีวิตเราเนี่ยเราทำอยู่แล้วเนาะตัวลาเราเชื่อไปว่าเราอยากได้เราก็มาบ่าวละเสียงก็ไม่เด็ดตะกันได้ไม่เด็ดเลยดูยิ่งยัดทารุเนี่ยตัวอยากได้ใครไม่ใช่หรอเสียงก็ไม่ตะกันได้ไม่สุดาเชื่อเรื่องใครตัวเราก็ว่ากูชีวิตเราเนี่ยลำบากเสียงก็ไม่ตะกันได้ไม่เลยสุดาก็จุดเรื่องนวลเดียวช่วยไปว่ามาตัวเอาโอเคจ้าเราบาปีเลยเสียงก็ยิ่งเนี่ยตัว ถ้าเล่บาเล่อามิวมิวอาเป็นตัวราชินีอามิวมิวเพล่ะกูจีดาวเนี่ยกูตัวยาเองเซ็งก้าเม่เล่ดีนวลดีจุ้ยดีทุ่ยดีเล่เนี่ยตัวเองตะกะดามเม่ทีนี้เล่ยิ่งยัดท้าสุดาเล่จ้าบ่เนี่ยตะกะดามเม่เท่เท่บ่เขาเดี๋ยวมุล่ะมาตัวจ้าอยากบูลาตัวยาถ้าเป็นเม่ตุบะวงเจียนจีไรดอกมองกูยืนเวียนจีไรดอกเล่มาเชียนมูเอาล่ะถ้าเป็นมองเนี่ยมาตัวเป็นมองเนี่ยมาล้านนี่จ้าเลยสุดาก็มาเชียนมูล่ะ เออไอ้เหรอมองเนี่ยมาตัวมองเนี่ยล้านนี่จ้าเลยบาลูเชนโลเลโลมีเลยข้าจ้าเลยบดูมีเลยมีเลยไอ้จังกิสาชิโลยันเสียชิโลชันตาเจนโลตัวนี่จ้าเลยชันตาเจนโลตัวนี่จ้าเลยยันเสียชิโลลูจินเสียชิโลตัวมันนี่จ้าอยากรู้ละแต่เพียงลูเชนตัวยาดาดีจะชาละเป็นข้าดาละเอ้ยเป็นข้าดาตัวนี่ยาดาดียันเสียชิโลชันตาเจนโลตัวนี่จ้าเรศูเรก้าชันตาเจนาดีจันละ ฉันตาเจนาดีดาบีอวิชามองยี่เรามาตั้งแต่ว่าวินิยาดีตั้งแต่ราคยี่ยี่ตัวนี้จาราดีแต่ชาจอมละฉันตาเจนโลละฉันตาเจนโลมองเนี่ยมาตัวนี้จาละมองว่าอวิชาฉันตาเจนาก็จะนับตัวนี้จาราดีเป็นข้าละเอ้ยมาตัวนี้มาตัวนี้มาลงเนี่ยมาไกลเนี่ยลูกเบี้ยวเบี้ยนอกูมาลูกบลูอาจุยมาเลยสุดอ่ะ เขาเดี๋ยวมั้งล่ะแต่มาลงมาพี่เอกันรู้ว่าเราไม่สุดเลยพี่มาบอกว่าล่ะแต่ฉันละอุบาดะเย้แต่พี่อวิชามองไม่ถ้าละอวิชาฉันละเจนละก็เจนละมาตัวมาพี่สุดละก็ตัวนี้ยาละก็เอ้ยเป็นการเดียร์เลยเหรอทีนี้เลยตัวนี้เสียไปทีนี้เลยบีเกอร์เนี่ยกาลาเดียวกันเลยตัวบีเกอร์ดีตัวบีเกอร์ยังเป็นข่าละตัวบีเกอร์ยัง ตอนพี่เกย์ตอนนี้เสียส่วนเอ้ยการที่ยาเลยเอริลุตบ่บ่าวตอนพี่เกย์เลยขยี้ดีละเนี่ยข่าละตอนนี้เสียก็แต่มาบอกว่าสุดอ่ะงาคู่มาพี่สมุลาเอริงาคู่ดีหูดอดีเลยจังเดียจังดีเนี่ยลูกบอกว่าลูกขนาดยี่ยาละละเอาเปล่าแต่พี่ตั้งแต่ขยี้ตัวสุดอ่ะเดียจังละมาเดียจ้าวอ่ะบางทีลูกตั้งแต่ขยี้ลูกบีลูกบอกว่าลากันยาละเลยเฮ้ไม่ลูกบางทีลูกลูกลีบีตัวติดกาลากาจีงาลูกบีก็ขยี้ช่วยมาลู เขาเดี๋ยวมั้งล่ะลูบีก็บาลูมั้งล่ะขยี้ด้วยมันลูบีอะไรบอกกูยี่เอ็ดบางวันเจียนจีเลยตัวเลยเมาไม่เนื้อบุล่ะตู้เย็นด้วยมาก็เชียนเนี่ยละไม่เชียนมือกี้อะไรจ้าเลยขยี้เชียนเลยเชียนเลยตัวมันยังสิเล่นเล่นอะไรเอ็งยังสิเล่นอะไรเอ็งเบียนเลยบาลูกูไม่ลูบีตัวมาเลยสุดอ่ะบาลูบีอะไรฉันตาเจียนลูกเขาเดี๋ยวมั้งล่ะลูบีบาลูกูตัวละ
ပြီးခဲ့တော့ဘဝကဒီဘဝနေတာနဲ့ဆိုင်လူပြီးသွားတာတော်သေးတာဘဝလူပြီးကြရင်ချမ်းသာစရာလုပ်ငန်းကံကံလေးတွေဆင်းပြေခြင်းပြေမှာပေါ့ခုကြည့်လေလူဘဝရောက်နေတာတော့မဟုတ်နဲ့ပြီးသွားခြင်းနဲ့သွားခြင်းမလားအဲ့ဒါပါလေတဏ္ဏအတိတ်တုန်းကလည်းဒီလိုပဲနေမှာပဲလူပြီးသွားမယ်ဟေးသွားခြင်းနဲ့ကွာဆိုတာသွားခြင်းနာသည်တဏ္ဏမသွားပါနဲ့ကွာကိုနေရာပဲကိုနေပါဘော ဟုတ်တယ်မလားကိုနေရာပဲကိုနေပါဆိုတော့လေနေခြင်းရလားဟာမကောင်းမဖြစ်ဘူးကွာတရားမကောင်းသူကောင်းမဖြစ်သွားကိုသွားမယ်ငါအကုန်လုံးစီမံပြီးပါပြီဆိုတော့ဥပါဒံဖြစ်သွားတယ်ဟုတ်တယ်မလားအေးအတိတ်ကာလတုန်းကကံတရားတွေဒါနသီလကံတရားတွေမလုပ်ခဲ့ဘူးလားလုပ်ခဲ့တာအဲ့ဒါတွေကတခြားလားခရီးသွားတာလားခရီးသွားတဲ့အတွက်ကြောင့်ယနေ့လူဘဝရောက်လာခဲ့ဟုတ်မလားဒီလူဘဝရောက်လာခဲ့တဲ့အချိန်ခါလေးကိုကိုပြန်
ီးသွားတာလဲဘာလို့ဖို့သွားလဲဆိုတော့ချမ်းသာခြင်းလို့ပဲဟုတ်မလားအဲ့ဒီလိုချမ်းသာခြင်းလို့သွားပြီဆိုတဲ့ကကခြေလီခီခြေတော့ဒီလှမ်းလှမ်းပြီးတော့သွားနေရခြင်းဒီဒါမှလည်းကံတရားပဲဒါဖြင့်ခြေလီခီဒီဘာလန်းလဲမေ့ရင်ကံလားဘာလန်းလဲအဲကံလန်းခရီးရှောက်လှမ်းပြီးတော့လာခဲ့သွားခဲ့ရသလားမသွားရဘူးလားသွားပြီဆိုတဲ့ကလမ်းဆုံးရင်တော့ဘာကိုတွေ့မလဲကဲကိုရောက်ချင်တဲ့ရွာသွားချင်တဲ့ရွာကိုတွေ့မှာပဲမရောက်ဘူးလားတွေ့ချင်တဲ့လူကမတွေ့ရဘူးလားအဲ့ဒီရွာကိုရောက်လေးရောက်ကောဘာရသလဲဆိုတော့ကိုလိုချင်တဲ့ပစ္စည်းဥစ္စာမရဘူးလားလိုချင်တဲ့ဘာကိုရလဲပစ္စည်းဥစ္စာရတယ်မိษွေသင်္ဃာတွေမတွေ့ရဘူးလားဒါခြေလျင်ခရင်သွားချင်းရဲ့အကြောင်းတရားလေးကိုနော်အေးကိုတွေ့ချင်တဲ့လူတွေတွေ့တယ်ရလိုချင်တဲ့ပစ္စည်းဥစ္စာတွေမရဘူးလားရလားကဲဒါဖြင့်အဲ့ဒီပစ္စည်းဥစ္စာတွေကိုလေကြီးလိုက်လို့ရှိရင်ဟိုးလွန်ခဲ့ပြီးသောကာလတည်းတုန်းကလည်းကိုမသွားခဲ့ဘူးလားသွားခဲ့ဒီလိုပဲမရခဲ့ဘူးလားရခဲ့အဲကျွေးတောင်းသွားတယ်ရလာတာပဲရလာတဲ့ပစ္စည်းဥစ္စာတွေဒီနေ့ရှိသေးလားဘယ်ရောက်ကုန်မလဲဆိုတော့ကုန်ပြီဒါမှမဟုတ်ပစ္စည်းဥစ္စာရဲ့ဓမ္မတာသဘောပြောရင်ဘယ်လိုပြောမလဲရလာရင်တော့ကုန်ရမယ်ရလာရင်တော့ဆုံးရမယ်ရလာရင်တော့ရှုံးရမယ်ရလာရင်တော့ပျက်စီးရမယ်ငါးချက်လေးချက်ဒါလည်းရလာလေရင်ကုန်မယ်ကိုစားလို့ကောမကုန်ဘူးလားသူတစ်ပါးတွေပေးလို့ကောမကုန်ဘူးလားလှူလို့တန်းလို့ကောမကုန်ဘူးလားကုန်တာဘယ်လိုနည်းနဲ့ဖြစ်ဖြစ်ကုန်ပါပဲကဲဒါဖြင့်မိမိတို့တည်းအစ်ဖော်မြတ်ကလေးတွေလိုချင်တဲ့အဲအတွက်ကြောင့်ကိုယ့်ပစ္စည်းဥစ္စာလေးတွေသူများကိုအတိုးရင်မွာလေးပေးမတာဘူးလားကဲတက်နှစ်လတော့အတိုးလေးမရဘူးလားသုံးလေးလလေးကြာလေးကြာတော့လာသေးတာအတိုးမလာတဲ့အပြင်အရင်မှပပုတ်ကောငုံမလားဒါမှလို့ပစ္စည်းဥစ္စာကြီးရလာလေရင်ဂုံရမယ်ဂုံရမယ်လို့ဆုံးဖြတ်ချက်ချဟုတ်တယ်မလားဂုံယုံနေမကားဘူးရလာရင်ဂုံယုံနေမကားဘူးဆုံးတော့မဆုံးဘူးလားအရင်မှဆုံးပြီတော့ဆုံးယုံနေမကားဘူးတဲ့နောက်ထပ်တစ်ပတ်ဟိုရေဒီယိုလေးနားထောင်ဒီရေဒီယိုလေးနားထောင်ဟိုကောလာဟလသတင်းလေးနားထောင်ဒီကောလာဟလသတင်းလေးနားထောင်ဒီလမှာ DBC ကုန်စင်းလုံးတက်မယ်ကွာတွေ့ပြီချဲတွေ့နေကားပေါ့ဗျာမြို့မှာတော့ချဲတွေ့တာမတွေ့တာတော့မသိဘူးတော့တော့တွေ့တယ်ကဲအဲ့တော့ဘာဖြစ်လဲတွေ့ပြီရေဒီယိုနားထောင်သတင်းလေးနားထောင်စာအုပ်စွာကောင်းကြီးကြည့်ဟုတ်လားကြည့်ပါကြည့်ပြီးတဲ့အခါဒီလမှာကိုဒီကုန်ပစ္စည်းရဒီလိုရှိရင်ရှေ့လာမှာဒီကုန်ပစ္စည်းရှားမယ်ကွာပေါ်မယ်ကွာမတွေ့တတ်ဘူးလားအတွဲ့တယ်တွဲ့ပြီးလေပြီးတော့ရှိသမျှကိုထုတ်ငွေကြေးလေးပါပြည့်လေအတူရင်မွားယူကိုရှိသမျှပစ္စည်းဥစ္စာဒါမှမဟုတ်အတူရင်မွားလေးယူပြီးတော့ပစ္စည်းတွေမလောင်ဘူးလားလောင်ပြီးတဲ့လကစားပြီးကြားလိုက်တဲ့ကုန်စင်းတော့ဟုတ်လားဘာဖြစ်ပလဲအရင်တော့မကြိုက်တော့ဘူးဟုတ်လားရှုံးပြီမရှုံးဘူးလားအဲ့ဒါဘုသူ့သဘောလေပစ္စည်းဥစ္စာရဲ့သဘောလေဒါကြောင့်မို့လို့ဆင်းရင်းကြည့်လိုက်ပစ္စည်းဥစ္စာဟူသည်ရလာရင်တော့ကုန်ရမယ်ရလာရင်တော့ဆုံးရမယ်ရလာရင်တော့ရှုံးရမယ်မရှိဘူးလားကဲဒါလေးတွေကွာကိုထီထားလေအန္တရာယ်ရှိတယ်ကွာဟုတ်လားကိုလူကလာချေဒီလူကလာငါလည်းမရှိမငါလည်းမကောင်းဘူးကွာအထီးကဒါကြောင့်မို့လို့ကဲကွာဘာဖြစ်အတိုးမြတ်ကလေးများများလေးရတဲ့နေရာကွာအကြရအောင်မှားဘူးလားအဲ့လားအဲတလားနှစ်လားသုံးလားလေးလားငါးလားတချို့ကျတော့အပ်ပြီးယုံရှိတဲ့ပြုတ်ပါလေရောလားဟင်မပြုတ်ဘူးလားဘာဖြစ်သွားပါလဲပျက်စီးကုန်ပြီလေကိုရှေ့လူကြီးတွေကျတော့ဘာလုပ်လဲဆိုအိုးလေးတွေနဲ့ထည့်မြေကြီးတွေထည့်ပြုတ်မပြုတ်ဘူးလားနောက်တလားနှစ်လားလေးကြာရှိသေးလားပြေးပြီးဒီပစ္စည်းဥစ္စာကမြေကြီးတွေမှာရှားလို့မတွေ့တော့ဘူးနော်ဒါဖြင့်ဘသူတို့ဟာဘာပြေးကြတယ်လဲပျက်စီးတတ်တဲ့သဘောရှိသလားမရှိဘူး
ကောင်းမလို့ပစ္စည်းဥစ္စာတွေရဲ့အနစ်အဓိပ္ပာယ်သဘောတဘာဝကိုစစ်တမ်းထုတ်လိုက်ရင်ပစ္စည်းဥစ္စာကူပြီးဆိုရလာရင်တော့ကုန်ရမယ်ရလာရင်တော့ဆုံးရမယ်ရလာရင်တော့ရှုံးရမယ်ရလာရင်တော့ပျက်စီးရမယ်ဒီ၄ချက်ပဲဒါပဲတော့ ဟုတ်လားဘယ်မလို့အေးသူများရရွာသွားခြေလင်ခရီးသွားပြီးတဲ့ကတရက်တရွာမှာရစရာရှိတဲ့ကျွေးလေးလိုချင်စရာရှိတာလေးသွားပြီးတော့ယူသလားမယူဘူးလားယူပါရဲ့ယူပြီးတော့ရလာပြီဆိုတော့တခြားနေရတာလားပစ္စည်းဥစ္စာတွေလားဟုတ်ပါရဲ့အဲ့အဲ့ဒီပစ္စည်းဥစ္စာရလာပြီဆိုဝန်းသာမယ်ကြံရိုးရှိပါသေးဟုတ်တယ်မို့လားကိုပစ္စည်းပစ္စည်းလေးတွေရှာလို့ခွေလို့ရလာပြီလေတောင်းလို့ရန်လို့ကိုပစ္စည်းလေးတွေကိုပြန်မရဘူးလား
တယ်ဘယ်လိုပြောလဲရလာရင်တော့ကုန်ရမယ်ရလာရင်တော့ဆုံးရမယ်ရလာရင်တော့ရှုံးရမယ်ရလာရင်တော့ပြည့်စည်ရမယ်ကုန်ပြီဟုတ်တယ်မလားမကုန်ဘူးလားအော်ဒါဟာဘာဖြစ်တာလဲဆိုတော့ဒါနဲ့ခြေလင်ခྱི་သွားရခြင်းရဲ့အကျိုးအမြတ်ထွက်ပြထုတ်ပြတာဒါကြောင့်မလို့ပြည့်စည်ဥစ္စာရလာခြင်းဤကုန်ရဆုံးရရှုံးရပြည့်စည်ရတဲ့သဘောရှိတဲ့အတွက်ကြောင့်အော်ဒါလေချမ်းသာစိတ်ချမ်းသာမှန်ဟုတ်ရဲ့လားအေးချမ်းသာခြင်းလို့တရားကိုသွားခဲ့ပါတယ်ကုန်ရဆုံးရရှုံးရပြည့်စည်တဲ့သဘောရှိတဲ့ပြည့်စည်ဥစ္စာကြီးရလိုက်တဲ့အတွက်ကြောင့်ဒုက္ခလို့ပြောမလားဒုက္ခလို့ပဲပြောရမှာဒါဖြင့်တခြားရတာလားဒုက္ခရတာဒါဖြင့်ခြေလီခྱི་သွားရခြင်းရဲ့အကျိုးအမြတ်စေတန်နောက်ဆုံးချက်ထုတ်ကြည့်ဒုက္ခလို့ပြောမလားဒုက္ခလို့ပြောမလားဒုက္ခပဲရသလားမရဘူးလားလမ်းဆုံးရင်ရွာတွေ့မယ်နော်ခြေလီခྱི་သွားရခြင်းရဲ့အနည်းအဓိပ္ပာယ်လမ်းဆုံးကိုမျှောကြည့်လိုက်တော့ဒုက္ခတွေ့ရတာလားဒုက္ခတွေ့ရတာကဲဒါဖြင့်မိမိတို့တွေ့ဇင်ကမဲ့တက္ကတမဲ့လည်းကြည့်ပေါ့ဗျာဒီအတူတူဒီတိုင်းပေါ့ကွာကိုချင်းရင်လျှောက်သွားရင်တော့ပင်ပန်းပါလေဟုတ်လားကိုတော့ကဆိုလှဲလေးနဲ့ကုခိဆိုယထာလေးနဲ့ကုခိဆိုကားလေးနဲ့မသွားဘူးလားသွားလားရင်ယထာစီးပြီးတော့သွားကြပြန်လာလေသွားရတယ်ဆိုတဲ့ကတခြားလန်းလားကန်လန်းလားကန်လန်းအတိုင်းလျှောက်နှမ်းပြီးတော့သွားနေကြမယ်ဆိုရင်လမ်းဆုံးရင်တော့ဘာကိုတွေ့မလဲအဲ့ဒီရွာကကိုသွားခြင်းနဲ့ရွာနာမည်ရှိတယ်နော်အဲ့ဒီရွာကမရောက်ဘူးလားရောက်လားအဲ့ဒီရွာရောက်တော့ကိုလုံးခြင်းနဲ့အလုတ်ကိစ္စလေးတွေကမပြီးဘူးလားပြီးတဲ့အတွက်ကြောင့်အကျိုးမြတ်ကလေးတွေကမရဘူးလားရလာတာလည်းတခြားပဲလားပြည်စည်းဥစ္စာပဲလားပြည်စည်းဥစ္စာရလာရင်အဲ့ဒီအထုပ်ဖြေးကြည့်လိုက်စမ်းဘာတွေတွေ့ရလဲဆိုတော့ယတနာရွှေငွေတွေတွေ့ရသလားဘာတွေ့ရသလဲမေးကြည့်တော့ပြည်စည်းဥစ္စာဟူသည်ရလာရင်တော့ကုန်ရမယ်ရလာရင်တော့ဆုံးရမယ်ရလာရင်တော့ရှုံးရမယ်ရလာရင်တော့ပျက်စီးရမယ်ဒုက္ခလားဒုက္ခလားချမ်းသာလားဆင်းရဲလားဒီကိုမသွားမဖြစ်ဘူးလေသွားရတာချမ်းသာခြင်းဆင်းပြီးသွားရတာရတော့ဒုက္ခကြီးသွားရရှာဟုတ်တယ်မလားအဲဒီပစ္စည်းဥစ္စာတွေရလာရင်ကုန်ရလာရင်ဆုံးရလာရင်ရှုံးရလာရင်ပျက်စီးတယ်ဆိုတဲ့ဒီအချက်တွေကြောင့်ပဲလေပောကပရိဒေဝတွေဖြစ်ကြတာအဘုဒ္ဓအလောင်းတတ်တွေမပေါ်အောင်လားဒါကြောင့်မလို့ချမ်းသာပေးတာလားဆင်းရဲပေးတာအေးပစ္စည်းဥစ္စာဟူသမျှလည်းဆင်းရဲဒုက္ခကိုပဲဖြစ်စေတတ်တယ်ဟုတ်လားဒါပေမဲ့ဒီရေရသားတွေနဲ့သွားလာရတယ်ဆိုတဲ့ဒီလမ်းခရီးလည်းအမြင်သွားမနေရဘူးဒါလည်းလမ်းဆုံးရင်တော့ရွာတွေ့မှာပဲရွာတွေ့ပြီဆိုတဲ့ကရလာတဲ့အရာဝတ္ထုတွေဒီကိုယ့်ကိုယ်သောကပရိဒေဝတွေပဲပေးသလားမပေးဘူးလားကဲဒါဖြင့်နောက်ထပ်တစ်ပံခန္ဓာပေါ်ညာဆိုင်ကြီးတော့ဘာတွေ့ရပြန်သေးသလဲကိုယ်ခန္ဓာကိုယ်မှာတော့ဒီနေ့လူအဖြစ်ကိုရနေသလားမရဘူးလွန်ခဲ့ပြီးသောဘဝတွေတုန်းကဘာဖြစ်ပဲရရပေါ့ဗျာဟုတ်တယ်မို့လားဒါထက်ပြောစရာမလိုပါဘူးပြောစရာလိုရဲ့လားလူဘဝလူခန္ဓာပဲဖြစ်ဖြစ်နတ်ဘဝနတ်ခန္ဓာပဲဖြစ်ဖြစ်31ဘုံသန္တရာဘဝမှာသွားရလမ်းကြီးကဂတိကြီးကဘယ်လိုမျိုးရှိလဲဒီဝမနုဿနိရိယနှင်ပေတသိဆံဆိုပဲလမ်းငါးွယ်လေလမ်းဘယ်နဲ့ွယ်လဲအေးဒါဘဝတစ်ခုနဲ့ဘဝတစ်ခုသွားတာနော်ဘုနကတုံးကရောက်ရဘဝရောက်ရဌာနမှာအနိအနာကိုရကိုရွာတွေချမ်းသာခြင်းလို့သွားတဲ့သဘောမဟုတ်ဘူးလားခုတော့ဖြင့်ဘာဖြစ်လဲခုတော့ဖြင့်ဘာဖြစ်လဲဆိုတော့ဂတိဘဝအနေနဲ့ပြောရင်တော့ဂတိဘယ်နှပါဘာเอ้นัมเบอร์1กาเทวานัมเบอร์2กามนุษย์กานัมเบอร์3กานิเตยานัมเบอร์4กาตริษณา
เนี่ยปิฎาบ่เอยหอดบ่ล่ะปิฎาเนี่ยตริชากติบะเนี่ยบ่แลกติโซราดิตะชาละลั้นล่ะเอ้ลั้นเด้ติไอ้ลั้นมาบวชอสินใต้ย่อจี้อ่ะอ๋อเปียหอดบ่ล่ะเกดาพี่ดีนี่ดีสกาลงมาดิตายีตมีสีวาเยอลุเด้ลุ่นเด้ล่ะบ่ลุ่นกูล่ะตายีตมีสีวาเยโซเด้ก็ตายโลภเนี่ยก็ฉันยันบิบ่ลุ่นหยากูล่ะပါနဲ့လောကလေလောဘနဲ့လောဘထားပြီးလောဘမပါရင်မကြည်ဝါဘူးနော်သားတွေသမီးတွေနီးစပ်တဲ့သူတွေဆုံးမတာဆိုချမ်းသာခြင်းနဲ့ကောင်းမှချမ်းသာတာကွာဟုတ်တယ်မလားချမ်းသာခြင်းနဲ့လူမှချမ်းသာတာဆိုတဲ့ကလောဘကြည့်ပြီးလှုပ်လို့ပြောတာဟုတ်တယ်မလားလောဘကြည့်ပြီးလှုပ်ရတယ်စီးပွားဥစ္စာဆိုတာလောဘရှိရတယ်လောဘရှိရတယ်လို့ဆိုတဲ့အတွက်ကြောင့်သားရဲ့သမီးရဲ့စီးပွားရေးအလုပ်တွေလှုပ်တာဒီတခြားလားခရီးသွားတာလားဒါလည်းခရီးသွားဘဝတစ်ခုမှခရီးသွားနေတာနော်အဲဒါခရီးသွားပြီဆိုတဲ့ကဘာချမ်းရင်ပြီးသွားနေတာလဲဆိုတော့လောဘဘာချမ်းရင်သွားလောဘဒီတခြားလားအကုသိုလ်လားအကုသိုလ်ဒီတခြားလားကံတရားလားဒါဖြင့်ဒါယသမီးစီးပွားရေးအလုပ်လုပ်တာခရီးသွားတာဒီဘာလန့်သွားတာအဲသူလည်းကံလမ်းမယ်ဟုတ်တယ်မလားကဲလမ်းခရီးသွားရင်လမ်းဆုံးရင်ဘာကိုတွေ့မလဲဒီနေ့သာယသမီးစီဝါရဲ့အလုပ်တွေလုပ်နေတာဒီတခြားလားကံလန်းသွားနေတာလားအဲ့ဒီလမ်းဆုံးရင်ဘာကိုတွေ့မလဲရွာနာမည်လေးဖတ်ကြည့်လိုက်စမ်းဘာရွာတယ်လဲဆိုင်းပုတ်ဘလို့တင်းထားတယ်ပြိတ္တာရွာတယ်ဆိုကြည့်လောဘနဲ့သေးပြိတ္တာပြေးသွားလေပြီကွယ်လောဘရှိတဲ့သူတဲ့ဘယ်ရောက်ပါပြိတ္တာဘုံကိုရောက်လာရောက်လာပြီလေဒါလမ်းဆုံးရင်ရွာတွေ့မယ်ဆိုရရလောဘခြံရံပြီးတော့သာယသမီးစီးပွားရေးအလုံးလှုပ်လာတာဒီဒါဟာပါလေလမ်းသွားလမ်းနာမည်ကပေဒဂတိတဲ့အဲတိတ်တာဘုံတိတ်တာဘဝရောက်ပြီးတိတ်တာရွာရောက်ပြီးဆိုတော့ကဘာရီရမလဲဆိုတော့ကြည့်လိုက်စမ်းတိတ်တာဘဝမရဘူးလားတိတ်တာရဲ့ခန္ဓာမရဘူးလားတိတ်တာဘဝနဲ့တိတ်တာခန္ဓာဘဝနဲ့ခန္ဓာကိုရမယ်လေတိတ်တာရွာရောက်ပြန်ရင်လည်းဘာနဲ့ဘာကိုရမယ်ဘဝနဲ့ခန္ဓာရပြီဆိုတော့ကဝမ်းသာအဲလဲကိုလိုချင်တဲ့နေရာရောက်လာပြီလေကိုရချင်တဲ့ဘဝခန္ဓာပြိတ္တာဘဝကြီးရပြီဆိုတော့ကအထုတ်ကြီးဖြီးကြည့်လိုက်စမ်းပါဘာဖြစ်လဲဘဝဟူသည်။အိုလဲအိုရမယ်။နာလဲနာရမယ်။ပေးလဲပေးရမယ်။ကွဲလဲကွဲရမယ်။မွေးလဲမွေးရမယ်။โอนาเปยมวยกั่วชันน่ะดล่ะซินเยดล่ะเอริซินเยจี้บดุกาเปยบวากาเปยเดะลิบดุกาเปยเดะแกนอกจากตะคูยะเดะถุงจี้ผีซ้ํามาตะชะถุงล่ะขันนาถุงล่ะขันนาหูสิผิดล่ะยินเนาะเยยามเเผิดล่ะยินเอทุกข์ล่ะทุกข์อ่ะเบ้ถุงแลขันนาถุงอถุงน่ะถุงยะเดะဘဝထုတ်ရဲ့ဘယ်ပြီးမှလဲစိတ်ဓာတ်ပြီးမှဘဝထုတ်နဲ့ခန္ဓာထုတ်ရလဲရကဝမ်းမဲ့ဝမ်းသာနဲ့ဖြီးလေကြည့်လေကြည့်ကောဘဝထုတ်ကြည့်တဲ့မှာကအိုနာပေမွဲကွဲတဲ့ခန္ဓာထုတ်တဲ့ကဖြင်းပြဲဟာလူကျင်စရာတွေဒီလေးပါသေးလားမမာတဲ့အလို့ကြောင့်ဒုက္ခလို့ပြောဒုက္ခရတယ်လို့ပြောမလားဒုက္ခရတယ်လို့ပြောဘူးဒါဖြင့်ကြည့်ဦးလေအပိတ္တဘုံဘဝဆိုတဲ့ကပေတ္တပဲဗျာဟုတ်တယ်မလားချမ်းသာမှကင်းနေတဲ့ဆင်းရဲတဲ့ဘုံဘဝကိုပေဒလို့ပြောတာပဲဘုံဘဝကြီးကတော့ဆင်းရဲဒုက္ခမတွေ့ရဘူးလားဒါဖြင့်ဒုက္ခသုံးစုံပဲဒုက္ခသုံးချက်နဲ့ကြုံရတာနော်ဘဝရဲ့ဆင်းရဲကိုမရဘူးလားအဲဘုံဘုံကြီးရဲ့ဆင်းရဲကလည်းပါသေးဘဝကဆင်းရဲလည်းပါသေးခန္ဓာရဲ့ဆင်းရဲလည်းပါလေဆိုတော့အဲ့မှာပါဖြစ်လေအေးလုတ်ကမြကင်လည်းမြရောက်လာထမင်းစားဖို့တော့မှထမင်းလုံးတစ်လုံးရအောင်မနှဲရှာနေရတယ်ဟုတ်တယ်မလားမဆင်းရဲဘူးလားဘယ်ဘုံပဲဘဝလဲပြိတ္တာဘုံပြိတ္တာဘဝအဲ့ဒီပြိတ္တာကြည့်တော့သွားတော့လမ်းကြီးလည်းမရှိဘူးလားအဲ့ဒီလမ်းလည်းအမြဲသွားမနေဘူးလားတခြားနဲ့သွားနေတာလားလောဘနဲ့သွားနေဒါဖြင့်ကိုယ်ခန္ဓာကိုယ်ခင်မရင်ဘာပါလဲလောဘသာခင်သမိခင်မင်ပစ္စည်းခင်မရင်အိုးခင်မင်အိမ်ခင်မရင်ကဲရှိတာမရှိဘူးလားဒါဖြင့်နေ့တိုင်းပဲပြီးသွားနေတာเออปิฎาบีตั้วยาลั้นจ้องนี่อลุลงนี่ล่ะขี้ตั้วผู้ปิเซินนี่ล่ะถูกต้องมุล่ะถ้าโกตัณณามาเนาะลั้นซ้องยิงยัวตุ้ยสรว่ากูย้อมไม่ลั้นเว้ยสรละหมัดทาเกดาจริงกูขันธ์ตั้วเนี่ยเว้ยพี่ๆตาด้วยตะมี้ด้วยซี้บ้ออ้วยเว้ยพี่ๆผิดละยะได้ดอลาดิดิถูกต้อง
ကိုယ်ကိုယ်ကိုစော်ကားလို့မော်ကားလို့ဖြစ်လျက်တဲ့ဒေါသတွေကမပါဘူးလားသာစော်ကားသမီးစော်ကားဇနီးစော်ကားခင်မစော်ကားတဲ့အတွက်ကြောင့်ဖြစ်ရတဲ့ဒေါသတွေကမဖြစ်ဘူးလားအဲ့ဒီဒေါသတရားတွေဖြစ်နေကြတာဒီသားရဲ့လုံနေတော့သားရဲ့သမီးရဲ့စီဝါရဲ့အလုပ်လုံနေတာကအေးကိုယ်နယ်လဲလှုပ်ရကိုယ်နယ်လဲလှုပ်ရတယ်နှုတ်နယ်လဲပြောဆိုရတယ်စိတ်နယ်ကကြံစည်မနေရဘူးလားအဲ့အဲ့ဒါဒီတရားလားခ
အဲ့ဒီဒေါသဒီကုသိုလ်ကံလားအကုသိုလ်ကံလားအကုသိုလ်ကံဖြစ်တဲ့အတွက်ကြောင့်ဒေါသနဲ့ခံရံပြီးတော့သာရီသမီးစီးပွားရေးအလုံးလုံနေတာဒီတခြားလားကံလန်းသွားနေတာလားကံလန်းသွားရင်လမ်းဆုံးရင်ဘာကိုတွေ့မလဲအဲ့ဒီရွာလေးဆိုကြည်သာရွာနာမည်ဆိုင်ဖို့ဖခင်ကဘလို့တက်ပေးတာဒေါသနှင့်ပေငရဲ့ပြေသွားလေပြီကွယ်ဒေါသရှိတဲ့သူတည်းသူပဲပြီးသွားမယ်လေအေးဟိုမှာရွာနာမည်ကြည့်လိုက်တော့ဆိုင်ဖို့လည်းချိန်ရတော့ပါတယ်လေငရဲ့ရွာတဲ့ကိုလျှောက်ခဲ့တဲ့လမ်းနောက်ကျောင်းပြန်ကြည့်တော့ဩဒါနိဒိယဂတိဆိုပဲဘယ်ဂတိလဲအစတုန်းကလာခဲ့တုန်းကသိရလားမသိဘူးမသိတာအဝိဇ္ဇာတော့မှောင်းနေတယ်ပတ်ဝန်းကျင်ကလည်းရင်းရင်းကလည်းမရှင်းဆိုတော့သူဒါမသိဘူးဒါမှန်းသာဖတ်မိခဲ့ရင်ဘယ်သွားမလဲဒီပြည်ကိုဒီရွာသွားပါမလားခုမသိတဲ့အတွက်ကြောင့်မှောင်ကြီးမဲမဲတဲ့မှာလာခဲ့ရသလားမလာခဲ့ရဟာဘာဖြစ်လို့သွားတာလဲဆိုတော့ကိုတယောက်ထဲမှာမဟုတ်ဘဲနဲ့အများပဲလူသွားများလို့လိုက်ခဲ့တာလေလူသွားများလို့အေးလူအသွားများတဲ့အတွက်ကြောင့်လိုက်ခဲ့တော့တီလန်းလိုက်ခါမှာခုရွာအဝင်ဆိုင်ဖို့ဖတ်ကြည့်ကမှာဘာရွာတဲ့အေးငရဲရွာရောက်ပြီဆိုတော့ရပါဟိရွာလေးရောက်တာနဲ့တပြိုင်နဲ့ရွာကလည်းခက်ဆင်းဆင်းရဲရဲပဲရွာကလည်းအေးဘာတွေလုပ်တဲ့သူတွေများတယ်လဲဆိုတော့ဟိုမှာပွဲထူးတဲ့လူတွေနဲ့ဟုတ်တယ်မလားပန်ရီဘူးကြီးတွေကြိုးနေတာလေပုံသွုံးနေတဲ့လူတွေနဲ့မတွေ့ရဘူးလားနောက်ဆုံးတစ်ချိန်ကျရင်ကိုသီးပင်လည်းရင်အဲ့ဒါမှပန်ရီဘူးအကျိုးခံရမဲ့ခန္ဓာကိုယ်ကြီးဖြစ်နေတာဟင်အကျိုးမခံရဘူးလားဒီတဲကဒီဝါလေးရောက်ပြီဆိုတော့ကငါတော့မှားပြီဆိုတော့နောက်ကျောင်းပြန်ပြေးလို့ရပါအောင်မလားအေးအဲ့ဒီရွာကြီးတဲ့ရောက်တာနဲ့တပြိုင်နဲ့ရွာကြီးကဘာတွေပေးလိုက်တယ်လဲဆိုတော့ဘဝရဲ့ခန္ဓာရဲ့ပစ္စည်းဥစ္စာရဲ့သုံးမျိုးတော့တတိငငယ်ရဲ့ပြီမှလည်းဘယ်နှခုရမလဲသုံးခုအဲ့ဒီသုံးခုထဲမှာပထမဆုံးရတဲ့ဘဝထုတ်ကြီးထဲမှာကောင်းလေးတွေများပါမလားလို့ဖြေးကြည့်လိုက်စမ်းပါလေလေဆိုကြည့်ဘဝဟူသည်ဟောလဲဩရမယ်နာလဲနာရမယ်သိလဲသိရမယ်ကွဲလဲကွဲရမယ်မွဲလဲမွဲရမယ်ဥနာသိမွဲကွဲတယ်အထက်ဘဝထုတ်ထဲမှာနော်ဥနာသိမွဲကွဲသည်ချမ်းသာသလားဆင်းရဲသလားဘာတတ်နိုင်လေလေမတတ်နိုင်တော့ဘူးတရားမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းပြောင်းလာခဲ့တာဒီကြတော့ဒုက္ခရောက်ပြီကဲဒါဖြင့်ဒုတိယထုတ်ကြည့်ဖြေးကြည့်လိုက်စမ်းပါဦးတခြားတယ်လားခန္ဓာတယ်လားခန္ဓာဟူသည်ဖြစ်လာရင်တော့ပြည့်ရမယ်ဖြစ်ပြည့်ဒုက္ခလားဒုက္ခချမ်းသာလားဆင်းရဲလားကြည်စက်ဒုတိယထုတ်ဖြစ်တဲ့ခန္ဓာထုတ်ကြည့်ရတော့လေချမ်းသာလေမလားလို့ဖြေးကြည့်လိုက်တော့ဘာဖြစ်လဲဒုက္ခလေဒုက္ခမရောက်ရဘူးလားဘဝပေးဒုက္ခရဲ့ခန္ဓာပေးတဲ့ဒုက္ခရဲ့နှစ်မျိုးတော့ပစ္စည်းဥစ္စာကြည့်ပြန်တဲ့အခါကျတော့ယရနာရွှေငွေတွေများရှိပါ့မလားမရှိပါဘူးဗျာအေးယရနာရွှေငွေဆိုတော့နည်းနည်းမှမရှိဘူးနော်ခိုးလို့ကြည့်လိုက်တော့လေယရနာရွှေငွေတွေဝှစ်စင်ထားတယ်လို့ထင်တာငရဲပန်းပန်းထားတာဟိုးငရဲမီးလျံကြီးတွေပန်းမထားဘူးလားတရဖူဥတော်ဥဆောင်ကြီးတွေအနေနဲ့ကောဆောင်းမနေကြရဘူးလားအဲ့ဒါဒီပင်လေးကိုပစ္စည်းဥစ္စာပဲဟုတ်ပါလားရွှေလေးငွေလေးများရှိသေးရဲ့လားမရှိဘူးအဲ့ဒါမှကိုခံစားရမယ်ငရင်းမီးတော့ငရင်းမီးလျံကြီးခွေးနဲ့ကြီးသေးသေးပဲလေတခြားလားကိုပစ္စည်းဥစ္စာလားဒါဖြင့်ဒီကြတဲ့ချမ်းသာလို့ပြောမလားဆင်းရဲလို့ပြောအေးချမ်းသာခြင်းလို့ပြောင်းလာခဲ့ပါတယ်နိဒိယဂတိငရင်းပြီတို့သွားတော့လမ်းကြီးလျှောက်လှမ်းလာခဲ့ပါတော့ရတော့ဒုက္ခပဲလမ်းဆုံးတော့ရွာကိုမတွေ့ဘူးလားရွာနာမည်ကငရဲရွာရလာတော့ဘဝခန္ဓာပစ္စည်းဥစ္စာအထုတ်ဖြေးကြည့်ကမှဒုက္ခတွေလားဒုက္ခတွေလားလမ်းဆုံးရင်ရွာတွေ့မှာနော်ဘာနဲ့သူချမ်းရမ်းပြီးတော့သွားခဲ့တာလဲဆိုတော့ဒေါသနဲ့ဒီဒေါသတရားတွေကိုယ်တန်တန်ရှိသလားမရှိဘူးလားအဲ့ဒီဒေါသတရားတွေဖြစ်ခဲ့စဉ်အချိန်ကာလကကိုကဘယ်လိုပြောလာလဲဆိုတော့ငရဲရောက်မှခါးသိခံမယ်လို့ပြောလာမပြောဘူးလားမန္တရာမှာဒီဘဝမှာတော့ရှိပစေလေကွာငရဲရောက်ရင်ငါခံမယ်ဟုတ်တယ်မလားငရဲရောက်ငါခံမယ်လို့ကြိုးဝမ်းပြီးတော့လာခဲ့သလားမလာခဲ့ဘူးလားခုခံမိတော့ပဲတက်တမ်းမရှိဘူးဟုတ်လား
干的压力变成烟在单位干不够的面看马威没抓给不然抓给的不抓给的人可以的等等的老小三给的人可以的不表你的喏哎哎的那在这边哎哎妈你也呢都把我把路上把路哎妈高阳高位你的吧好的不啦高阳高位吧这里的这些人老朋友是苦的话所以朋友从哪里的把你干的话好的不啦啊不一个里的把你的有的话呢没表不啦不表的这嘛够看他皮皮面的这嘛吧罢了哎那么你我家家你的话都把阿姑都骗他们路路地还没路吧我啊我表的这些都路地还路也啦高阳高位你的没过那么阿姨我呢你的话都把这里面的不管都把这些有的人哭不管他们都没在这里面就路不管好的不啦木兰娃的林亚比较嘞那比较无话哎那像木一谁娃家的奶奶里头奶奶里头他爸的这一定也可以我们爸爸的比亚里头爸爸的啊爸爸的我们家的爹妈比亚们都不在路上去吧好啦这样把我那路里安头把面了嘛打到我们高诺娃屋里是送别的路里去的吧好啦哎呀俺把俺们把地洗的嘞好啦俺们刚拿我的面把俺们老虎过来没老虎一人我来没老开虎他们没都表那天拿上去了有人看那些皮皮狗面嘛变呀有人看那些皮皮狗面嘛哎你变呀把呀把上人家嘛怎么把把呀啦没把的就叫孤单的嘛变呀没给你变呀说的阿摩哈没给你三千倍摩哈阿摩哈没给你人家说的这个高度阿摩哈阿摩哈我表面变来的摩哈阿摩哈说的是快将水下地气的没对位的不没对位的阿摩哈变成吸引吸没吸引对位的摩哈都在南西亚没吸引了把我们面了有人看那也特别没面了但我们面说不要好大的你要是我大的但是因为阿巴山乌地亚巴亚有人看那些皮皮狗没明白的这些人你看他的皮皮的钱明白的真的这些怎么的你看这些人你看这些没好了你看这些人这些可以拿出来了这些人皮皮没明白的好了这些人皮皮没明白的这些你这些人这些你这样皮皮没明白的明星也空的地不老记得的时候我这个阿拉妈的过过冲片的好的不啦哎不是皮皮没明白的你看见你的啦摩哈的你的哎你摩哈的你你比如那一种也是吧也第一路线买到你今天就算比如你的你摩哈是你的面当然白龙都在那里家里的下来可以抓你的哎路的那一种也是吧也路好的不啦路的没皮皮有人看那些皮皮给我们明白的讲的像乌鸡你的啦摩哈啦哎你摩哈的呀乌鸡你的啦摩哈的孤独干啦阿孤独干啦家庭都啊孤独阿孤独干说的干人可以嘛小三比较你的啦没得有啦路你的啦大爷怎么也是我爷路有人看那皮皮明白啦没明白的像啦摩哈啦哎你摩哈是比较大爷怎么也是我爷路路你的你的像啦可以多大啦哎可以断你的别人来黑路没得卡叫做摩哈乌鸡你的啦好的不啦摩哈乌鸡你的啦别的对叫你两个断你人蓝手印把我对没哎原来没三个朋友啊好他的白路的嘞摩哈念的这三笔断的笔贵摩哈是的度的别必要么的嘞跟他们原来要比有三个过来拍起来噻这里三元哦俺拉给的蓝的这里三那个的这里三比都抓到蓝泥巴啦哎你干嘛地的原来要么可能都地位后来三拉萨的话地也啦啊俺他妈的话家家你拉别挂了就说比拉给的哦我原来也要了一个三部机拍一个朋友个比较他的该没内部了把原来的这里三元这里要么的我们出发不原来的我要的话不好的不啦我来上原来要过原来几下把我背不来哎不话也看哪也其实有你怎么原来几出来不都来在哪里不话你干你干呗我也要来看下的我也叫到标准了呗我要抓紧了过来叫标准了因为第一张没拉紧的路过呀没拉紧路没多紧路过立马都要我们去呗啊你要不也必要没变紧了我家也可以变了那么多看好的不啦
ကဲဒါနဲ့တိရိစ္ဆာန်ပြီးရောင်လေးရောက်တော့အပေါင်းနဲ့အသေးနဲ့ဘဝနိဂံဒီကဆိုတာဘဝတက်မဲ့သွားတယ်အဲ့အတွက်ကြောင့်ပြောမသွားဘူးလားပြောတာဘယ်တော့မှစပြောတယ်လဲဆိုတော့ပဋိသင်္ဍေရဲ့နောင်နာလေးပါပဋိသင်္ဍေစိတ်ဖြစ်ပြီးတော့ပြည့်ဘဝ15ကျက်ဘဝ16ကျက်ဆိုပဲကြားထဲမှာ तू မေ့သွားတာပေါ့ဗျာလူပြေရောက်လူပြေဘောပဲငရဲပြေပြစ်ချတိရိစ္ဆာန်ပြေပြစ်ချပြစ်ချခြင်းနဲ့ဘဝပြစ်ချလိုက်ပြစ်ချလိုက်တော့ပဋိသင်္ဍေစိတ်ကလေးမရှိဘူးလားအဲ့ဒီစိတ်ကလေးရဲ့နောက်မှာဘဝင်ကျသွားတယ်ဆိုတဲ့ကသူဘာမှမသိတော့ဘူးမေ့သွားတာမေ့သွားပြီးလည်းပြီးတော့မနှောထွားတာဝတ်ဆန်းတယ်ပြန်ဆင်းနေတာပြီးစိတ်ကလေးပြန်ပေါ်လာအဲ့ဒီစိတ်ကလေးပေါ်လာပြီးလည်းပြီးတော့ဟိုနောက်ကနေပါတဲ့ဘဝနိဂာနိကလောဘစောဘဝနိဂာနိကအဲစောဆိုတဲ့ဒီမှာတတိလေးရသွားတဲ့အချိန်မှာအဲ့ဒီဇောခုနှစ်ချက်လည်းကျပြီးတော့ပြောသွားတယ်ဘာဖြစ်သွားလဲပြောသွားပြီဟိကောင်မင်းငရဲရောက်နေတာတိရိစ္ဆာန်ပြီးရောက်နေတာတိရိစ္ဆာန်ဆိုတာလူကယ်တင်ရတယ်ဟုတ်တယ်မလားအေးလူကယ်မှကျွတ်မှာပဲဆိုပြီးတတ်မယ်ကွာဆိုသွားတတ်ကြည့်ခံမအောင်မလားဟိုမရှောင်းတော့ပြေးတော့တာပဲဟုတ်လားဓမ္မကလည်းဘဝကိုတတ်မဲ့သွားတာဘဝနိဂန္ဓိဖြစ်သွားဘဝနိဂန္ဓိဒီနေ့ငရဲပြီးမရောက်သေးလို့သာမပြောသေးတာဘာရောက်ရင်တော့ပြောမှာပါပဲဒါမှလို့တန်တရာလေးကကျင်လေကျစပြေးသွားလို့မလွတ်တာပဲဘုရားတိစ္ဆာန်ညီသွားမယ်ဆိုရင်တော့လေသွားခြင်းရဲ့လားဒီမှာယွမ်းနာမယ်ဆိုင်းဖို့ဖတ်ပြီးပြီဆိုတော့ကဟာဒီယွမ်းမသွားခြင်းဘူးလို့ညင်းမိမယ်ဒါပေမဲ့ပရိသန်လေးစိတ်ရဲ့နောက်မှာလောဘစောကြသလားမကြဘူးကြတဲ့ချိန်တည်းကတိစ္ဆာန်ပြီမှာပါဖြစ်သွားပျော်သွားပြီဟုတ်တယ်မလားပျော်ပြီဆိုတော့ယွာတကြီးကလာပြီးတော့ပြီးတော့မယ်ပစ္စည်းဥစ္စာပေးတာသူပေးတာကဘာတွေပါလဲဘဝရဲ့ခန္ဓာရဲ့ပစ္စည်းဥစ္စာရဲ့ဘယ်နှမျိုးလဲအေးဘဝရဲ့ခန္ဓာရဲ့ပစ္စည်းဥစ္စာရဲ့ဆိုတော့ဒီ၃မျိုးပြေးမှာဒီဝါတကြီးဆိုတာဘာလို့လဲအေးဒါဘဝကိုတက်မိတတ်တဲ့ဘဝတဏ္ဏနော်အဲ့ဒီဘဝတဏ္ဏယွာတကြီးကပေးလိုက်တယ်ဆိုတော့ဘဝထုံကြီးဖြေးကြည့်လိုက်တော့ဘာလဲလဲအိုးရမယ်နာရမယ်သိရမယ်ကြွဲရမယ်မွဲရမယ်ကောင်းပြီလားမကောင်းတဲ့အတွက်ကြောင့်တခြားလားဒုက္ခလားအဲ့ဒီဒုက္ခဘယ်သူပေးတဲ့ဒုက္ခဘဝပေးတဲ့ဒုက္ခဘယ်သူပေးလဲနောက်ထပ်ခန္ဓာဒုက္ခအကောင်းမြတ်ပါဠိမလားလို့ထပ်ဖြေလိုက်စမ်းဘာတွေတွေ့လဲဖြေရဲ့ဖြေရတာလဲဒုက္ခပြည့်ရတာလဲအဲ့ဒီဒုက္ခဘယ်သူပေးခန္ဓာကပေးတယ်ကဲနောက်ထပ်တစ်ပံပစ္စည်းဥစ္စာဟူသည်များတွေလဲထုတ်ကြည့်မရဘူးလားအဲ့ဒီထုတ်ကြည့်ဖြေကြည့်လိုက်တော့ဘာတယ်လဲပစ္စည်းဥစ္စာဟူသည်များတွေလေမရဘူးလားရလားအဲခန္ဓာနဲ့ကျွေးဆက်ရမယ်ဆိုပါလားပါတယ်လေကျွေးမကြည်လို့ဒီရောက်လာတာကျွေးသင်းရင်ပါလာတယ်လေဘာသင်းရင်လဲခန္ဓာနဲ့ဘာလို့ပါဘာလို့ရမလဲဒီမှာရွှေမရှိဘူးငွေမရှိဘူးတိရစ္ဆာန်ဘဝမှာရွှေရှိရလားငွေရှိရလားမရှိဘာနဲ့ဆက်ရမလဲဆက်ပြီတော့ပဲတိရစ္ဆာန်ဘဝဟုတ်လားဒါပေမဲ့တိရစ္ဆာန်ဘဝမှာခန္ဓာနဲ့ကျွေးမဆက်ခင်တော့ခင်ဗျားတို့ဝေါဝလင်းလင်းလေးတော့သွားရမယ်ဒီနေ့အသားတို့ဆေးဆိုတာရှိတယ်မရှိဘူးလားရှိလားတလားဆိုရင်ဘယ်လောက်လဲတတိယရှိသမတ်လုံးရှိတယ်နော်အသားတိုးစေးတယ်ဝဝလင်းလင်းလေးတော့ပြည့်ပြည့်လေးတော့မစားဘူးတချို့ဝက်ကြီးတွေများလေလှုပ်ကုန်မလှုပ်နိုင်တော့ဘူးဟိုတီဗီထဲတွေပါတယ်တွေ့တယ်လှုပ်နိုင်သေးလားဘာဖြစ်လဲမပေဘူးတော့အသားတိုးလို့ဝပြီးလွန်လို့ဝလွန်ပြီးလည်းပြီးတော့မလှုပ်နိုင်ဖြစ်သွားငါချစ်လို့ကြိုက်မိမိတို့ကိုချစ်လို့ခင်လို့ကြွေးတယ်များထင်းရတယ်ဟုတ်လို့လားဘာလို့ကိုလဲကြွေးဆက်ကြွေးဆက်ရမယ်ဆိုရင်ဟုတ်လေမလားကျွေးမလုံလောက်လို့ဒီစိတ်ကျွေးပြီးတော့ထပ်ပြီးတော့အသားတိုးအောင်လုပ်တာလေကိုဆက်ရမယ်ကျွေးရအင်မတန်များတယ်နော်တရားပဒတရားပြေးလားတိရစ္ဆာန်ပြေးလားရွှေနဲ့ငွေနဲ့တော့မရှိဘူးရှိပါတယ်ဒီမှာပစ္စည်းဥစ္စာအသားတွေလေအယိုးတွေအသားတွေမရှိဘူးလားအဲ့ဒါဒီပဲလေတခြားလားကိုပစ္စည်းဥစ္စာလားအာကြည့်လိုက်တော့ခန္ဓာနဲ့ကျွေးဆက်ရတယ်ဆိုတော့ကချမ်းသာလားဆင်းရဲလားကြည်စမ်းရချမ်းသာခြင်းလို့ထင်းပြီးတော့လာခဲ့ပါတယ်ဒီလမ်းကိုတိရစ္ဆာန်ဂတိတိရစ္ဆာန်ပြီးတော့သွားတဲ့လမ်းမပြီးလို့လာခဲ့တာသိရဲ့လားသူရွာထိတ်ကြမှာဆိုင်းဖို့မြင်ကမှသိတာနော်ဒီကြမှာနောက်ပြန်ဆုံးလို့ရသေးလားအေးတိရစ္ဆာန်ဂတိတိရစ္ဆာန်ပြီးတော့သွားတော့လမ်းကြီးလေကို့အတွက်ပွင့်တယ်လို့ကို့သွားခဲ့ရတဲ့ချိန်ပေါင်းလဲမနေဘူးဟုတ်တယ်မို့လားဒါဖြင့်ကိုသွားခဲ့တဲ့လမ်းတွေကိုပြန်ပြီးရွေ့ထွက်ခြင်းနံပါတ်၁လမ်းကခြေရစ်ခြေလျင်လမ်းနံပါတ်၁လမ်းကနံပါတ်၂လမ်းကရေထားစီးပြီးသွားတဲ့လမ်းဒါလည်းတခြားတွေပဲရသလားဒုက္ခတွေလားအေးဒုက္ခတွေရသလိုနောက်တစ်ခါကံလမ်းကိုကြည့်ပြန်တဲ့အခါကျတော့ဘယ်သူတွေလဲလောဘအဲလောဘကဘာလဲပြိတ္တာပြီးတော့သွားတဲ့လမ်းဒေါသကငရဲပြီးတော့သွားတဲ့လမ်းမောဟက
Kau tuan ni ambil lain ni no. Kau ni kan adik aku ada lain ni aku eh, kediri aku. Kau ni kan sengah mes, tengah mes, sura cilen kiri tuan deh, sura ye tak si tuan deh, sura yau ya bawa jama no. Ada mula. Kau ni pun banyak hot ada kediri apa ni mula. Aku kau tuan mula tuan bibi, abe lebih pun jadi langa cung dah. Langsung mana jila je sahaja. Adi langsung tuan dah le, tuan mian dah lama mian ula. Daya mulu pemandang dahsi nama sandu no sedaro abaya takagi hadriba. Paya ada ku kena ye tiwuro ku logoro ku uzam be. Naya demi ye siwa ye uzam be ni deh sudega ku logo me ni deh. Ku jo ku logo ku me ni dalam me ula. Belu lebi uzam be. Naya demi ye siwa ye bongsan elu di uzam be deh. Ku bang elu jalo ye masai ku. Ku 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 logo jema ye makau mu kau ye lah. Hey, jema ye makan bumi membole la rasa ni depan ni. Kau jema ye silu sudah ada, pari demi de, pari de cawa dah, mica caya de, biawa de. Malu apa pun lah. Okay, kau bayar lu jalan. Macam, macam de, hebat. Hey, sekarang ni ni jadi tuan ni jah. Hey, di sini mah, ini mah bapa ni, wah, bapa lu leh sudah. Hey, malu di ni alu. Kalai dia ni, bapa dia lah. Jadi kau bayar uzah bayi sana, bau zaino lah. Okay, mana boleh melengkapi ni? Tiada orang mahu deh, bapa bela kau bayar lalu lalu ni ada lah, bau zaino lalu deh lah. Eh ni bau zaino lalu deh, lalu ni ada jenis lupa ni lupa, dua ni lupa, mua ni lalu ni ada sugrengan. Tiada orang mahu deh, bapa bela kau bayar lalu kau tu mili. Kau bayar lalu mili deh, macam lupa dua, mua deh, macam bulan pih. Eh, jenis jenis beli ni, beli dah beli tu, tuan tu lama, terusan beli tu, tuan tu lama, ngaji beli tu, tuan tu lama, hutan ni dalam ada pula. Kau bayang hello, malu jenis ni, dekalan milyar ni dah lah. Kau bayang kau malu puno. Eh, milyar ni dia duri, aduh, hutan kalau siamnya bah, sedaroh apa ya, tengah kehat rida. Abang lembu ni dekalan kau ikut yang ni tu dah lah. Dekalan duri dua lah, kau milyar ni duri lah. Kau bayar logo, me, bukan logo, usaha pun ni ada tu. Mula, ke logo mesin ni ada luri, kau tu aja tu. Kau bayar usaha pun ni lah, bukan gula. Bukan usaha pun ni lah, di baby tu tuan melayan ni, tuan ni lah lelu me, abai ni pun tuan melayan ni, tuan ni lah. Ho deh mula, tak payah ho dah, no, payah ho dah, payah ho dah. Eh lelu, mama kangen ni, kami lelu, amal dalam jual ni macam yang macam. Ho deh mula. Anak ni lom cikgu dah cuma lanjang, balang jang le. Eh, mana mule ni kan? Kau bayang kau mesti ada. Kalau ini tanya tanya ni jadi ni macam cikgu, tanya ni lah. Tanya selalu tu ni jadi ni selalu mungkin tanya selalu di mana. Mula di sini kan dunia le kau bayang bukan lo kau tu zaman itu apa? Eh di sini kan ngaji bi ngaji tulisan bi dah bi tu zaman ni lah. Kau tuan ni lah, jauh lah macam jauh lah. Eh, cina yang kau ini kau yang biasa melu tu bawa apa be? Dahwale, loba ye, doa ye, moha ye, uzi ye, aku tu kan lah no. Kita dekat dia yang yau deh sahaja tu, terus dekat bawa luda nali cik je jero biuja ya, awak pasien biuja. Ayah ni balik kan me, hutang ayi yang kan bawa tulba uye bawa, melau la. Eh, tulba uye so dekat, siapa dana aku tu kau mu. Eh, soli cuci je ne, eh malay bahasa le suruh, makau suwa tinggal dia, makau mu, eh mesti le, makau mu, cuci nanti le. Jadi dah aku masih bula. Kemarin ni pun lojeng lojeng, tapi yang mah sangat penama jahbu. Okey mula. Dan dalam waktu yang mah cuci lojeng, dia sangat juga macam biasa. Tapi yang mah malah. Jadi ni ambil hari ni, cuci dah baru dah ni. Dan ni pun boleh pergi sangat ni ada. Okey mula. Ini ni kan, tapi dia jadi sudah macam mana? Dan dahana luka no. Eh, dahana luka no lagi. Yang ini hari tu tak mungkin jahbu tua hari jadi kencing. Baru ni so sinu tu kulo dua meh so, ah puni bang azab bebe, labi. Ho deh mula, puni azab bebe. Saya mimi ni ada saya ni saya rojang tua saya simpan apa belang, so tak kui mino. Jangan mari jadi video bebe meh saya, video yang guna yang dia dia puni yang apa bebe saya ro. Ho deh mula, ini dia mah bebe puni dia ho mah video ni mah yang mah video ni bebe mah kerja bebe umeh saya, ah semua ni lah be. Ho deh mula. Eh, ini nama sih deh. Tanggari itu dua bapil deh. Jauh biru, cara tanggari dua ayuh june. Tambah leh sura, mimi beka barai puni, homaya beka barai puni. Zoomin, mabang zoom lah. Eh, puni dia leh, nengah ngah tak kuma iya bena, ngah tak kuma iya bena ane. Kau puni dia leh pihak kau na. Eh ni, di luar ini macam apa? Ni ada ni, uzi belu deh sura, mahu daya lo.
Makin ya makin yang lagi dia suai benilah. Oh, ini ada cuci ni deh ya. Tumbuh malah dah siem malah. Tua malah dia main lure lure. Tengah tengah lubi lusi. Ayah posisi ada lumba tu walau jauh. Macam mana? Ayah posan itu nak ku. Ah, kau baca ni deh. Mibo nan ni ada benui kong kong bulu tu deh. Lusi ni ada jenah ni deh no. Ayah ni yang uzi dah bade lah. Kau kau ni lah. Kau loh, dah dah panu dah le, dahana, dahana di sana nak kudo kala, yaudah kudo kame, terantinya anji review ni dah la, ane review ni dah, yogi mudu ni deh no, miyupala dahana review ni jadi berlaye, tercakap kala la, kudo kala aloban ni aroda cahaya review ni ada pide dua jam dah kala, paling malai, kala shawlan sen karuwa terantinya ha popo dahana syang ni no. Bobo dan dan syang-syang lepih bila dikan langkai tuan ni telah meluahu lah. Langsung ye. Yuan tui merebya yuan nambe saimbo upaji lai dia saja maha. Bah yuan le suruh lu yuan. Bah yuan le. Tosun daun na senebo bo ya. Hola. Bapak lu tosun daun na senebo yuan ka yuan yawa da le mede saja lah. Lu lu ten karung wa tu miyo pala li lu lah. Bobo dan dan syang-syang li lu lah telah meluahu lah. โอ้ตั้งการีตั้งการีลูนิกเป็นมาเยสลูดันเนี่ยกาลาลีเยสลูดันเซกาลาลีมาเยปีนี้ไปเลยล่ะมาไปเรื่อยๆตอนนั้นที่อันนี้นี่ตลาดมันเอวล่ะตุ้มยาลูโลลูดัดมาลีมุยลาลูเชียงยูดัดได้ใช่ไหมเท่าเดิมล่ะในบ้านยาวเชียงโอ้สุราไปเลยล่ะเอ้การนี้การยูดีอาโกลงว่าเอาตรงเตวินยงจีเรสุเลยตอนนั้นที่อันนี้มันเอวล่ะอันนี้เรื่อยๆกูลาไล่กันล้านสองรอบบาโกด้วย ยวนเนี่ยเมฆผ่าจีเลยจีก็ฮะที่ยวนลุยยวนมาที่ยวนฮะส่งพิษสันเนบุกมาเชื่อเลยยวนว่าพิษเชื่อเลยยวนว่าไม่อยากกูละลูกก็ไม่เกี่ยวกูละเจ้าเงี้ยละเอ้ไม่เกี่ยวกูไม่เกี่ยวกูมูสูเลยก็ตอนนั้นที่อันนี้เดียวตุลาเกิดตอนนั้นที่อันนี้มีอะไรเกิดเดี๋ยวจะยวนได้เลยยาวเลยยาวก็ทุกทีจีเลยยวนยวนที่กัดตุกบาลีไปเลย บอกว่าเอ๊ะขนาดเอ๊ะพี่สิเอาซะเอ๊ะไปเลยบอกว่าทุกทีเลยสั่งไปเลยโอ้เลยโอ้ยแม่น่าเลยน่าเลยเดี๋ยวเลยเดี๋ยวแม่กูเลยกูยังแม่มวยเลยปูน่าตีมวยกูเลยไปขนาดทุกทีเลยตอนนั้นพี่เบียร์ไปพี่ไม่ได้ขนาดเจ้าข้าละพี่สิเอาซะทุกทีเลยพี่เลยก็พี่สิเอาซะบ้าห้ามสิเฮ้ยละอ่าเช่นเดียร์เนี่ยจะเลยเลยจะ เอ้ยจังเจียยี่เดียววันนี้เข็นจ้าเลยจังเจียยี่เดียบอกมาเลยมาเลยตั้มยี่เดียวจะบุญยี่มันเหนียวละยี่สิบเอ็ดจ้าเจรนาโรบ่เอ๋ยละบ้าเจรนาบ่เนี่ยเอาผู้สูงไปขยุ่ยเลยก็ละแต่ยังใช้ยังไม่มีเส้นเลยจ้าเลยมาเรื่องเจรนาเรื่องมันคงเอาละยี่สิบเอ็ดจ้าเจรนาชูงไปจ้าเราโอ้บาปีลูกวะเลยดีแล้วลากันไม่ได้เลยแต่ท่านเดียร์อันนี้ไปดูลากันเลยที่พี่เป็นเนาะ ตราเดียอาจีเรื่องกูยังจะเลิกขาดจะรับไปเลยใจจีเนี่ยใจจีเนี่ยกาจีเนี่ยมีมุมมุมมีเนี่ยพี่เด่นมีเนี่ยเด่นอันนี้ว่ามาตัวบีพี่อะไรทำไม่พี่เอาเอ้ยอะไรมีดีตราเดียอาเก่าโลลูดอกลูดาเวนอ๋อตราเดียอาเก่ามุ่ยอาเก่ามุ่ยมาควาอู่ละเอ้ยควาชาเร่เอาละแต่หลังตัวเดียวเป็นอะไรเนาะตัวนี้ดูบาปเด่นเนี่ยบีตัวเลยที่ได้ไม่รู้มา นบีตัวเลยตราเดียอันเนี่ยอาเมียวมุมดีอยู่ละเกิดจากที่ซันมาบักลีรีอาทูเมฮีโซบิลาซันมาบักลีรีอาเมทูบุลาเอ็ดอะไรเดชาละซันละซันละเนี่ยตัวเองเดชาอยู่เดชาอยู่มาละอยู่อาโซอยู่อาโยมาละแล้วโซยิบากูด้วยไหมบาอยู่อาเจ้ามาอยู่อาเก็บเจ้ามาอยู่อาทูยาละอยู่อาตีกับบีราบาดีเดเลยบัวเย่ขนาดเย่บีซีโอซาเย่อุนาติมัวกุ้ย ขณะสุเลกาพี่เบี้ยพี่เบี้ยเอาซาอุดมยาสุเลกาจีเลจีเลก็หอมมาซันเดลยาเลอาหาราเบ่เอาเดี๋ยวมึงละยามาซีเซนชันละเตสันเดชีเซนชันละมีชีวูละยาดีเลดีชาดีละเดือดขาดีละเกิดดารอมก้อนอบาบุกวานทีวีวิบัตนาบาวนาเอลูอามิโตบุลาเท่าละชีกว่าอีสันขยีเปลือดว่าเมลชีกาพี่เบี้ยนอกามเบ่ว่าเลยสมเอาจะหาดีจ้าละขยีดวานีละ แม่สุดาที่จะลาเนียนละบาลานเลยเนียนลังคือตัวเรื่องลังส่งยิบากูด้วยไหมแต่ขมัดใจลีตรงกูยืดด้วยเลยจะมาบาลีบาลีดีลังตัวนี้เด็กสามาพี่เบี้ยมีพี่เบี้ยมองพี่เบี้ยโซแต่พี่เบี้ยมีพี่เบี้ยมองสุดเลยลังแต่ขมัดใจลีด้วยมาตีจ้าดลามาตีจ้าเอา
ဘာလို့လမ်းဆုံးမလားမဆုံးဘူးလားလမ်းဆုံးရင်ဘာကိုတွေ့မလဲရွာနာမည်ဖတ်လိုက်စားမွေခင်ဗျားတို့ကအဲ့ဒီနိဗ္ဗာန်ဟိုယုံကလေးလိုခမောဆုလိုနာနိဗ္ဗာန်ပဲဖြစ်မှာခုမှနိဗ္ဗာန်မှာဆိုင်ဖို့မရှိဘူးနိဗ္ဗာန်မှာဆိုင်ဖို့ရှိရလား30ကျပုံနဲ့စရင်ဝင်မှုနိဗ္ဗာန်30ကျပုံနဲ့စရင်ဝင်မှာဆိုင်ဖို့တင်လို့ရမယ်ခုဒီမှာလမ်းဆုံးနေရွာတွေ့ရလားမတွေ့ဘူးဒါပြန်အဲ့ဒီရွာလေးရောင်လေးရောက်တော့ဘာတွေပေးတယ်လဲဘာတွေရတယ်လဲဆိုတော့အဲဘဝခန္ဓာပြည့်စုံဥစ္စာရပါမလားမရပါဘူး။ဘာရမလဲဒါပြန်။ဟာဒီနေရာမှာအရေးကြီးတယ်နော်။အေးအရေးကြီးတော့အရေးကြီးတယ်ဒီနေရာမှာချိန်ကလည်းစိတ်နေပြီဖြစ်တဲ့ကြောင့်ညနေပိုင်းကြာမှာပဲအဲ့ဒီနေရာလေးဆက်ကြရအောင်။ကဲချိန်စိတ်